အားလုံးပဲအားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ပြောမှာကအားလုံးနဲ့လည်းတိုက်ဆိုင်ပဲဟာမျိုးပေါ့နော်ဘာလဲဆိုတော့ကျွန်တော်တို့အနေနဲ့ကျွန်တော်တို့ရဲ့အတိတ်တွေရှိမယ်အဲ့ဒီအတိတ်တွေကိုကျွန်တော်တို့အနေနဲ့အတိတ်မှာမထားခဲ့နိုင်ဘူးဆိုရင်မိတ်ဆွေအနေနဲ့အရှိကိုဆက်လို့ရမှာမဟုတ်ဘူးပေါ့နော်တခါတရံမှာကျွန်တော်တို့အနေနဲ့တခြားလူတယောက်တဦးတယောက်ကိုဒီအတိတ်တုန်းကမရည်ရွယ်ပဲနဲ့နာကျင်စေခဲ့တာမျိုးတွေရှိမယ်နောက်တစ်ခုကျတော့တခြားသူတွေကကိုယ့်ကိုနာကျင်စေတာမျိုးတွေရှိမယ်။အဲ့ဒီအကုန်လုံးကိုကိုယ့်အနေနဲ့ဒီခေါင်းထဲမှာစားလဲဒီစိတ်၊သွားလဲဒီစိတ်၊အလုပ်လုပ်လဲဒီစိတ်အဲ့ဒါကြီးကိုအမြဲတမ်းထည့်ထားမယ်ဆိုရင်ကျွန်တော်တို့ရှေ့ဆက်လို့ရမှာမဟုတ်ဘူး။အဲ့တော့ကျွန်တော်တို့အနေနဲ့ဘာလုပ်ရမလဲ။ဒီအတိတ်ကိုအတိတ်မှာပဲထားခဲ့ဖို့လိုအပ်တယ်။အတိတ်ကိုအတိတ်မှာမထားဘဲနဲ့ကျွန်တော်တို့သွားနေတုန်းစားနေတုန်းကျွန်တော်တို့လုံးလုံးနေတုန်းအဲ့လိုအချိန်မျိုးတွေမှာကိုယ်စိတ်ထဲကိုဒီလိုမျိုးအတိတ်ကအဖြစ်အပျက်တွေအကုန်လုံးပြန်တွေးနေမယ်ဆိုရင်ကျွန်တော်တို့ရှေ့ကို move on လုပ်လို့မရဘူးရှေ့ကိုဆက်လျှောက်လို့မရနိုင်တော့ဘူးအပ္ပမအူဆုံးတစ်ချက်အနေနဲ့ကမိတ်ဆွေလောက်အောင်ပါအတိတ်ကိုအတိတ်မှာပဲထားခဲ့ဟုတ်ပြီနံပါတ်2အနေနဲ့ကကြတော့ကျွန်တော်တို့အနေနဲ့ပေါ့နော်အတိတ်မှာပဲနေနေတယ်အတိတ်ကိုပဲအောင်းမိနေအတိတ်ကိုပဲတန်းတားနေတယ်ဆိုရင်အတိတ်ကဒီတကားအဟောင်းတွေကိုပဲဖွင့်ပေးထားတာ ਨੇ တူတယ်တဲ့အဲ့တော့ကျွန်တော်တို့တကားအတိတ်ဖွင့်ဖို့ကိုကျွန်တော်တို့မလုံးမိတော့ကျွန်တော်တို့နေတဲ့ဒီတကားအဟောင်းကနေပြီးတော့မှဝင်လာမဲ့ဒီအတိတ်အကြောင်းအရာတွေအကုန်လုံးကိုပဲထိုင်တွေးနေတယ်အဲ့တော့မိတ်ဆွေအနေနဲ့ပြောစရာနဲ့ဆိုရင်ပေါ့နော်ကျွန်တော်တို့ဒီအတိတ်ကအကြောင်းအရာတွေဟိုဝင်လာစေမဲ့တကားတွေဒီတကားအဟောင်းတွေကိုကျွန်တော်တို့အနေနဲ့ပိတ်ဖို့လိုအပ်တယ်နောက်တကားအတိတ်တွေကိုကျွန်တော်တို့ထပ်ဖွင့်ရမယ်။ My next chapter, next future. အနာဂတ်အလားအလာတွေဒါတွေအားလုံးကိုတည်ဖို့အတွက်ဆိုရင်ကျွန်တော်တို့တကားဟောင်းတွေဖွင့်ထားပြီးတော့ထိုင်ဆောင်နေလို့မရအောင်ကျွန်တော်တို့တကားအသစ်တွေဖွင့်မှရမယ်။ကျွန်တော်တို့အနေနဲ့ပြောရှင်းနေတယ်ဆိုရင်အခုလက်ရှိမှာငါဘာရှိနေလဲ။ငါမှာပိုင်ဆိုင်တာဘာရှိလဲ။ငါမှာဘာလို့အရေးချင်းတွေရှိလဲ။ဒါတွေကိုပဲတွေးမှရမယ်။အဲ့လိုမျိုးမတွေးဘူးဆိုရင်ကျွန်တော်တို့အနေနဲ့ရှေ့ဆက်လို့လည်းမရနိုင်ဘူး။အဲ့ကျွန်တော်ဒီသူတွေရတဲ့ချဲ့နေလဲပြောချင်တာတကားဟောင်းတွေကိုပိတ်ပါတကားအသစ်တွေကိုဖွင့်ဖို့ကြိုးစားပါဟုတ်ပြီနံပါတ်3အနေနဲ့ကကြတော့ပြောချင်တာကကျွန်တော်ဒီ website တွေရနေပြီးတော့တွေ့တယ်ဟာလေဘောနော်အဲ့ဒါကြတော့ပါဘောကအရန်တူတယ်ပေါ့အရန်တူတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်အနေနဲ့ဘေးပတ်ဝန်းကျင်နေပြီးရင်လူတွေဒီလူတွေဒီပတ်ဝန်းကျင်နေရနေပြီးတော့မှမင်းတို့ဒီထိခိုက်စေနိုင်မယ့်အရာတွေအတိတ်နဲ့ပတ်သက်တဲ့အရာတွေအဲ့ဒါတွေအကုန်လုံးကိုကိုကလောက်ခွင့်ပေးထားတယ်ကို့ဘော်ကိုခံစားခွင့်ပေးထားတယ်ဆိုရင်ကျွန်တော်အနေနဲ့ရှေ့ဆက်လို့မရနိုင်ဘူးပေါ့နော်အဲ့တော့ဘောကလည်းအရန်ကိုတိုးတောင်းတယ်အချင်းကလည်းအရန်ကိုအကုန်မြန်တယ်ဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ဒီအတိတ်မှာပဲနေပြီးတော့အချင်းတွေကိုဖြုံးပစ်လိုက်လို့မရအောင်နမိတ်ဆွေအနေနဲ့လုပ်မယ်ဆိုရင်ကျွန်တော်တို့အချင်းတွေဖြုံးလို့မရဘူးကျွန်တော်တို့တက်တန်းတူတူလေးဖြစ်တယ်အခုတက်တန်းဆိုရင်60ကျော်90ကျော်80ကျော်လောက်ဆိုရင်ဒါကျမ်းမာရေးချိုးတက်လာကြပြီ။တချို့ဆိုရင်50 40လောက်ဆိုရင်ဒါကျမ်းမာရေးချိုးတက်လာပြီ။အဲ့တော့တွေးကြည့်လိုက်ကိုကအခုအသက်20 30ဖြစ်နေပြီဆိုရင်အရန်ကိုအချိန်အတိတ်မကြံတော့ဘူး။အဲ့တော့အချိန်အဲ့ဒီအချိန်တော့တည်းမှာကိုကအတိတ်မှာပဲပျော်မွေ့နေမှာ။အတိတ်ကအကြောင်းအရာတွေကိုပဲစဉ်းစားနေမှာ။အတိတ်ကအကြောင်းအရာတွေအကြောင်းပဲဖူဆွေးနေမှာဆိုရင်လုံးဝဒါအချိန်ဖြုံးနေတာနဲ့အတူတူပဲပေါ့နော်။ဒါနာ။အော်ဘယ်နဲ့ဘယ်နောက်ဆုံးတစ်ချက်ပေါ့နော်နံပါတ်4ချက်နေနဲ့ကျွန်တော် sharing လုပ်ပေးချင်တာဘာလဲဆိုတော့ကျွန်တော်နေနဲ့ကကျွန်တော်တို့မှာကဒီဘောရတစ်ချောင်းလုံးမှာအခွင့်အရေးကတစ်ချိန်ပဲရှိတစ်ချိန်ဆိုတော့ကကျွန်တော်တို့အခုလက်ရှိရှိနေတဲ့ presence လက်ရှိအခြေအနေကိုကောင်းအောင်နေရမယ်အတိတ်ကဟာအကြောင်းအရာကြတော့ကျွန်တော်တို့နေနဲ့ဘာမှပြန်လုပ်လို့မရတော့အတိတ်ကဖြစ်ခဲ့ပြီးသွားပြီလုပ်ခဲ့ပြီးသွားပြီပြောခဲ့ပြီးသွားပြီဆိုခဲ့ပြီးသွားပြီဒါတွေအားလုံးကိုကျွန်တော်တို့ပြန်လို့မရဘူးပြန်လို့လို့လည်းမရနိုင်ဘူးပြန်တွေးလို့တော့ရတယ်ဒါပေမဲ့အဲ့တွေးတာကြီးကိုကျွန်တော်တို့မလုပ်ဖို့လိုအပ်တယ်အခုတော့ရှိတယ်ဗောလေအတိတ်မှာဟိုအောင်မြင်ခဲ့တာလေးတွေသေးတာပဲဖြစ်ဖြစ်ဗောနော်ကြီးတာပဲဖြစ်ဖြစ်ဒါလေးတွေတော့ပြန်ပြီးတော့တွေးသိရင်တွေးပေါ့နော်တခြားဒီဝမ်းနေစရာတွေဖြစ်ပြက်စရာတွေကိုယ်စိတ်ထဲကြာစေပဲအရာတွေမျိုးပြန်ပြီးတော့မတွေးတာတော့ကောင်းတယ်ဗောနော်အဲ့တော့ကျွန်တော်အနေနဲ့ကအခုဟိုပါဗောလို့ပြောမလဲလက်ရှိရှိနေတဲ့အရာကိုပဲကျွန်တော်တို့အကောင်းဆုံးလုပ်မယ်ဆိုရင်နာကက်
ကာလကိုလည်းကျွန်တော်တို့ခံမှန်းလို့ရမှာပေါ့နော်ကိုကူဘာလဲအောင်နေလဲအဲလုတ်တဲ့ပုံမူတည်ပြီးတော့အနာဂတ်ဆိုတာဖြစ်လာမှာဖြစ်တယ်ပေါ့နော်အဲ့တော့အနာဂတ်ကိုလည်းအရင်ကျွန်တော်တို့မျောလင့်နေလို့မရအောင်ကိုအခုလက်ရှိဘာလုပ်နေလဲဆိုတဲ့ပုံမူတည်ပြီးတော့အနာဂတ်ကပြောင်းလဲသွားမှာပေါ့နော်အဲ့တော့ကျွန်တော်ဒီနေ့ပြောသွားတဲ့အကြောင်းအရာလေးတွေကနည်းနည်းလေးတော့ဟိုဖြစ်လိမ့်မယ်ဒါပေမဲ့လို့မှတ်ထားဖို့လိုဟိုနည်းနည်းတော့စဉ်းစားဖို့လိုအပ်တယ်ပေါ့နော်မာပါလို့ဒီအတိတ်တွေကိုခြံထားခဲ့တင်နေဆိုတော့အကြောင်းပြချက်လေးခုပေါ့နော်အဲ့ဒါလေးကို sharing လုပ်ပေးတာဖြစ်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်